ကျွန်တော် ဒီနေ့ လုပ်ပြပေးခြင်းတဲ့ video လေးရဲ့အကြောင်းကတော့ VIVO ကနေထွက်ရှိလာတဲ့ VIVO X70 Pro Plus phone လေးအကြောင်းပဲဖြစ်ပါတယ်။ VIVO X70 Pro Plus review အနေနဲ့လေးကိုကိုကြီးထောက်ပံ့ပေးတဲ့ VIVO X70 Mobile ကိုလည်းအထူးပဲကျေးဇူးတင်ရှိပါတယ်။ VIVO X70 Mobile မှာဒီလိုမျိုး phone တွေအပြင်ကျွန်တော်လက်မှာဝတ်ထားတဲ့ Polo 9 မျိုးကိုလည်းဝယ်ယူရရှိနိုင်ပါတယ်။ အဲ့တော့ VIVO X70 Pro Plus ကမြန်မာနိုင်ငံမှာတော်တော်လေးကိုရှားတဲ့အတွက်ဒီ phone နဲ့ဒီ unboxing ပိုင်းလေးနဲ့ပတ်သက်ပြီးတော့လည်းကျွန်တော်တစ်ခါတည်းရှင်းပြပေးခြင်းပါတယ်။ ကိုစားကန်းဆိုပေမဲ့ အထဲမှာ product knowledge အနေနဲ့ကျွန်တော် share ပြပေးရခြင်းဖြစ်တယ်။ ဘူးထဲမှာပါရီပါလဲဆိုလို့ရှိရင်ကိုကျွန်တော်တို့ဖွင့်ကြည့်လိုက်တဲ့အခါမှာဖုန်းကိုသူက65W ချာဂျာပါတယ်ပြီးတော့အထဲမှာ55W ချာဂျာပါတယ်ပြီးတော့နောက်ထပ်သဘောကျတဲ့ကောင်းတဲ့ချက်ကRAM 12 512GB ရှင်းကြမှာသူကဒီလက်ဆောင်လေးပါတာပေါ့နော်အထဲမှာငကြက်တစ်ခုလက်ဆောင်ပါပါတယ်ဒီကောင်ကဒီဒီဇိုင်းကဘာနဲ့သွားတူလဲဆိုလို့ရှိရင်ညာကျွန်တော်တို့ဒီ AirPods Max ပုံစံမျိုးတွေဖြစ်တယ်ကျွန်တော်ဒီတပတ်အစမ်းဆုံးကြည့်ရခါမှာဗျာဒီငကြက်လေးကတော်တော်လေးကိုအတန်းထွက်လဲကောင်းတယ်ပြီးတော့နားထဲထိုးကြည့်ရခါမှာလည်းတော်တော်လေးကိုကွန်ဖော့ဖြစ်တယ်အားလေးကတော့ကျွန်တော်သဘောကျတယ်ဒီငကြက်လေးနဲ့ပတ်သက်ပြီးတော့ပြီးတော့အထဲမှာနောက်ထပ်ကာဗာတစ်ခုထပ်ပါတယ်လေသာကာဗာပုံစံမျိုးတွေပေါ့နော်ထပ်ပါတယ်ပြီးတော့အားစင်းချိုးပါတယ်အဲ့တော့အကြမ်းဖြင့် unboxing အနေနဲ့ကတော့ပြည်စုံပြီးတော့ပြောလို့ရတယ်အဲ့တော့ကျွန်တော်တို့ဘေးကွာလတီကိုတစ်ချက်လောက်သွားကြည့်ရအောင်ဒီဖုန်းနဲ့ပတ်သက်ပြီးတော့ဘေးကွာလတီကနေစပြီးပြောရမယ်ဆိုလို့ရှိရင်ဗျာအနောက်ကဘက်ကာဗာကိုလေသာကာဗာလေးကိုသုံးထားပေးတယ်ကင်မရာဘက်ဒီဇိုင်းကလည်း quad camera setup ဆိုပြီးတော့တမ်းမြေကိုခန်းစားမိပြီဟန်အော်ဖီလင်းကလည်းကျွန်တော်တော်တော်လေးကိုအဆင်ပြေတယ်အရင်ကြီးမလေးဘူးအရင်လည်းမပေါ့ဘူးဘေးပေါင်ဖရိတ်နေအကုန်လုံးအလူမီနီယံသုံးထားပေးတယ်ကင်မရာဖုန်းဆိုပြီးတော့ဗျာသူကြွေးကြော်ထားတဲ့ပုံစံမျိုးအတိုင်းပဲအပေါ်မှာတော့ ပရော်ဖက်ရှင်နယ်ဖိုတိုဂရာဖီဆိုပြီးတော့ဇာတ်လမ်းလေးအောင်ထပ်ပြီးတော့ထိုးထားပေးသေးတယ်။နောက်ထပ်ကျွန်တော်သဘောကျတဲ့အချက်တစ်ချက်ကဘေးကွာလတီပိုင်းမှာသူက IP68 ပါတဲ့အတွက်ရေစိမ်းခံသွားပြီလို့ကျွန်တော်တို့ပြောလို့ရတယ်။အခုပြကျွန်တော်ရိုက်နေတဲ့အချိန်ပိုင်းမိုးရင်းကာလာဖြစ်တဲ့အတွက်ဒီဖုန်းကဘေးကွာလတီတော်တော်လေးကောင်းတဲ့ဖုန်းနေနဲ့ကျွန်တော်တော်တော်လေးသဘောကျတယ်။ဒီစပလေးပို
ော့ကျွန်တော်ထပ်ပြီးသဘောကျတဲ့အချက်က तू က display brightness က1500နီးဖြစ်တဲ့အတွက်ကျွန်တော်တို့ indoor ပဲသုံးသုံး outdoor ပဲသုံးသုံးတော်တော်လေးအဆင်ပြေတယ်။နောက်ဆုံးများကျွန်တော်နေပူတဲ့ချိန်မှာ direct sunlight မှာသုံးနေဆိုတာတော့မှဒီ1500နီးပါတဲ့အတွက်ဖုန်းကိုပြပြတသားမြင်နေရသေးတယ်။အဲ့ဒီခုလေးတော့တော်တော်လေးသဘောကျဖို့ကောင်းတယ်။ resolution က 2K resolution အဲ့မှာမှထပ်ပြီးတော့ HDR 10 plus support လုပ်တဲ့အတွက်ကျွန်တော်တို့ဒီရုပ်ရှင်ပဲကြည့်ကြည့်game ဆိုတော့တော်တော်လေးကိုအဆင်ပြေတယ်ဒီ display ရ။ sound system နဲ့ပတ်သက်ပြီးပြောရမယ်ဆိုလို့ရှိရင်လည်း Julia Studio speaker setup ကိုသုံးထားပေးရဲ။ဒါလေးကလည်းတော်တော်လေးကိုအားရချင်တဲ့ဖို့ကောင်းတယ်။အရင် A60 CV တွေတော့ဆိုလို့ရှိရင် single speaker ကိုပဲသူသုံးထားပေးခဲ့တယ်။အဲ့တော့ဒါအများကြီးတိုးတက်ပြောင်းလဲလာတယ်လို့ကျွန်တော်တို့ပြောလို့ရတယ်။ display နဲ့ sound quality နဲ့ပတ်သက်ပြီးတော့ကျွန်တော်ဆန်းပြလာတဲ့ video လေးကိုတစ်ချက်လောက်ကြည့်ကြည့်လိုက်ပါ။ We should tell him the truth.ခုစမ်းပြတာအတိုင်းပဲ display နဲ့ sound quality ကတော်တော်လေးအားအကျဉ်းနဲ့ခုကောင်းတာဟုတ်အားလုံးတွေ့မှာဖြစ်ပါတယ်ပြီးတော့နောက်ထပ်တစ်ချက်ကကြတော့ performance ကကြတော့ Snapdragon 888 Plus 5G RAM 12512ကိုသုံးထားပေးပါတယ်အဲ့တော့ပြောရမယ်ဆိုလို့ရှိရင်ဗျာဒီ stack ကိုကျွန်တော်အခုရွတ်ပြတဲ့ပုံစံမျိုးပါတယ်ဗျာဘာလာလာအကုန်လုံးကသူက9နင်းတဲ့ပုံစံမျိုးအကုန်လုံးခံမမိလို့ရမယ်ထင်တယ်ဒါပေမဲ့လက်တွေ့ကျွန်တော် gain sense ဆော့ပြပေးပါမယ်အဲ့တော့ဒီကျွန်တော်ဆော့ပြပေးတဲ့ gain တွေတစ်ချက်လောက်ကြည့်ကြည့်ပါ Target in sight.အဲ့တော့ကျွန်တော်အခုဆန်းဆော့ပြလာတဲ့အတိုင်းပဲဂိမ်းဆော့တဲ့ခါမှာထစ်တာမျိုးလက်တာမျိုးလောမရှိဘူးကာလာရောင်သွေးရလည်းဆူဆူလေးနဲ့ကြီးကြီးတောက်တောက်လေးနဲ့လုံးဝ smooth ဖြစ်တဲ့ပုံစံမျိုးမှရှိရပါတော့ပြီးတော့ဗျာ
the performance ပြောနေလဲကျွန်တော် battery ကြောင်းလေးတက်ခါရဲ့ရှင်းပြခြင်းနေအဲ့ဒါဘာလဲဆိုရင် battery ကတော့4500ထည့်ထားပေးတယ်ပြီးတော့55 watt charger ကိုသုံးထားပေးတယ်55 watt charger ပါရတဲ့အတွက်လဲကျွန်တော်တို့အခုလိုမီးခဏခဏလာတဲ့အခြေအနေမျိုးမှာဆိုလို့ရှိရင်ဗျာအားသွင်းတာမြန်တယ်ဆိုပါတော့နောက်ထပ်အားရစရာတစ်ခုကသူက reverse charging ထပ်ပြီးတော့ရသေးတယ် reverse wireless charging နဲ့ထပ်ပြီးတော့ရတဲ့အတွက်လဲဒီဖုန်းက flash indicator နဲ့လောဝညီရလို့ပြောလို့ရတယ်ပြီးတော့ gain sensor ပြတဲ့ခါမှာကျွန်တော်2နာရီလောက်ကျွန်တော်စော့ကြည့်ရပြအော်ဒီဒီဘက်အတွင်းမှာပေါ့နော်ကျွန်တော်စမ်းထားတဲ့ဒီဘက်အတွင်းမှာ2နာရီလောက်ကျွန်တော်ဆော့တယ်ဆက်ကအရန်ပူတက်လာတာမျိုးမရှိဘူးတာမန်ကူလင်စနစ်ကလည်းဒါ9နင်းနေတယ်မှာတော့ပါတယ်ဘာလို့လဲဆိုတော့ Snapdragon 8 Travel 8ပေါ့နော် ထွက်တဲ့အချိန်တုန်းကဆိုရင် CPU ကပူရဆိုပြီးတော်တော်များများ complaint တက်တယ်အဲ့အတွက်လည်း Snapdragon Travel 8 Plus မှာအဲ့ဒီအပူများတဲ့ပြဿနာကိုဖြေရှင်းပြီးသားလို့ကျွန်တော်မြင်မိတယ်ဘာလို့လဲဆိုတော့ဒီဖုန်းကိုကျွန်တော်သုံးတဲ့ခါမှာအရန်ပူတက်လာတာမျိုးမရှိဘူးဒီဖုန်းရဲ့ performance နဲ့ battery နဲ့ overall သုံးသပ်ချက်အနေနဲ့ပြောရမယ်ဆိုလို့ရှိရင်ဗျာ 4500mAh ပါတဲ့အတွက်လည်းbattery ကနည်းလို့ကျွန်တော်ပြောလို့မရအောင်။ဘာလို့ဆိုတော့ flagship phone မှာတောင်တန်ရုံက battery အများကြီးထည့်လို့မရှိဘူး။4500ဆိုတာဒါလုံးဝ standard rate လို့ကျွန်တော်တို့ပြောလို့ရတယ်။အခုဒီ phone နဲ့ပတ်သက်ပြီးတော့အရေးကြီးတဲ့အချက်လာပါပြီ။အဲ့ဒါဘာလဲဆိုရင်ဒီ phone က camera phone ဆိုတဲ့အတိုင်းပဲ camera function တွေတော်တော်လေးမြင့်မြင့်လေးသုံးထားတာတွေ့ရပါတယ်။ selfie camera ကို32 megapixel selfie camera ကိုသုံးထားပေးတယ်။ပြီးတော့ HDR support လုပ်တယ်။အဲ့ဒီ selfie camera မှာလည်းကျွန်တော်တို့ selfie ကို video ရိုက်တဲ့အခါကျလို့ရှိရင်လည်း 4K ကို 30 frame per second ထိလည်း support လုပ်ပေးသေးတယ်။အဲ့တော့ကျွန်တော်ညီမလေးဟန်ဒီထက်ထက်ရိုက်ထားတဲ့ selfie camera စမ်းသပ်ထားတဲ့ပုံလေးကိုတစ်ချက်လောက်ကြည့်ကြည့်လိုက်ပါ။အခုစမ်းပြထားတဲ့ဓာတ်ပုံအတိုင်းပဲ selfie ရာ selfie မှာဘယင်ဆိုတဲ့အတိုင်းပဲ vivo phone တွေတော်တော်များများ mirage ပဲဖြစ်ဖြစ် flagship level ပဲဖြစ်ဖြစ်ဘလို့ပဲ selfie ရိုက်ရိုက်လှလောက်တွေ့ရမှာပါ။ rear camera setup ကတော်တော်လေးကိုအဆင်ပြေနေတဲ့မှာပါတယ်။ 50 megapixel main camera သုံးထားပြီးရဆိုပေမဲ့သူ့ရဲ့ lens က wide lens ဖြစ်ပါတယ်။ပြီးတော့နောက်ထပ်အချက်တစ်ချက်ကကြတော့ဗျာ focus ဖြတ်တာတော်တော်လေးမြန်တယ်။ဘာလို့လဲဆိုတော့အထဲမှာ laser auto focus ကိုသုံးထားပြီးတယ်။အဲ့ဒီထဲမှာပြင်ထပ်ပြီးတော့ OIS ပါပါသေးတယ်။ပြီးတော့သူ့ရဲ့ဒီ main camera 50 megapixel က 8K 30 frame per second ထိကို video ရိုက်လို့ရတယ်။အဲ့ဒါလေးကလည်းတော်တော်လေးကိုအားအကျဉ်းနဲ့ပို့ကောင်းတယ်။အဲ့ဒီထက်မြင့်တဲ့ function တစ်ခုထပ်လာပြီ။အဲ့ဒါဘာလဲဆိုရင် 48 megapixel ultra wide lens အဲ့ဒီမှာထပ်ပြီးတော့ဘာပါသေးလဲဆိုလို့ရှိရင် gimbal OIS ထပ်ပြီးထည့်ထားပြီ။အခုနကျွန်တော်ပြောသူပေါ့ဗျာ 50 megapixel မှာတော့မှ OIS ပါသေးရ။အဲ့ဒါပေါ်မှာထပ်ပြီးတော့ gimbal OIS ပါတဲ့အတွက်ဘာတွေများထူးခြားလဲဆိုလို့ရှိရင်သူ့ရဲ့အထက်က lens ကဗျာကျွန်တော်တို့ဒီမျက်လုံးနဲ့ကြည့်ရတဲ့အချိန်မှာတော့မြင်ရတယ်။ဒါပြီးတော့ရွေ့နေအဲ့ဒါလေးကတော်တော်လေးအားအကျဉ်းနဲ့ပိုကောင်းတယ်။နားလည်လို့အောင်ပြောရမယ်ဆိုလို့ရှိရင်ဗျာ gimbal အသေးစားလေးကိုဒီ camera setup ထဲကိုထည့်လိုက်တယ်လို့အောင်ပြောလို့ရတယ်။အဲ့တော့ကျွန်တော်တို့တွေဒီခုမှာ photo ပဲရိုက်ရိုက် video ပဲရိုက်ရိုက်တော်တော်လေးကိုငြိမ်တဲ့ feeling မျိုးလေးရတယ်။အဲ့ဒါလေးကကျွန်တော်တော်တော်အားရတဲ့အချက်ထဲမှာပါတယ်။နောက်ထပ် camera နှလုံးကတော့ဗျာ 8 megapixel periscope telephoto ပါတယ်။နောက်ထပ်တစ်လုံးကလည်း 12 megapixel telephoto ပါသေးတယ်။အဲ့တော့ကျွန်တော်ပြန်စဉ်းစားစရာရှိတာတစ်ခုရှိတယ်။အဲ့ဒါဘာလဲဆိုရင်ဘာလို့ macro မထည့်ပေးလိုက်လဲ။မတယ်လီပဲဗျာနှလုံးဖြစ်နေတယ်အဲ့လောက်ကြည့်လို့လားဆိုရင် periscope telephoto ကတော့ထားပါတော့နောက်ထပ်တစ်လုံးနေနေကဒီ macro ထည့်ပေးလိုက်ရင်ပိုကောင်းမယ်လို့တော့ကျွန်တော်မြင်မိတယ်အဲ့ဒီခုတော့ကျွန်တော်တိတ်ပြီးတော့အားမရဘူးစိုင်းရိုက်ကြည့်တဲ့ခါမှာဓာတ်ပုံတွေကတော်တော်လေးကို quality ကောင်းတဲ့ပုံမျိုးတွေရတယ်အဲ့ဒါအောင်မှာထပ်ပြီးတော့ quality ပိုကောင်းအောင်သူက zeiss optic နဲ့ zeiss decoding ကိုထပ်ပြီးတော့ထည့်ထားပေးတယ်အဲ့တော့ဗျာဒီနေပူထဲမှာရိုက်တယ်အလင်းအားမငြိမ်တဲ့အချိန်မျိုးမှာရိုက်တယ်ဆိုလို့ရှိရင်တော့မှဒီ natural sun နဲ့ color မျိုးရတယ်အဲ့ဒါလေးကတော်တော်လေးသဘောကျစရာကောင်းတဲ့နေရာမှာပါတယ်camera phone ဆိုရတဲ့အတိုင်းပဲဒီဖုန်းကတကယ် camera ရုပ်ထွက်ကအရန်အားရကြည်နေဖို့ကောင်းတယ်ဒီဖုန်းနဲ့ပတ်သက်ပြီးတော့အချုပ်အားဖြင့်ပြောရမယ်ဆိုလို့ရှိရင် good second ဈေးကွက်မှာတော့ $30 ဆိုပေမဲ့ဗျာပြန်ရတဲ့ quality နဲ့ function တွေအပိုင်းကိုပြန်ကြည့်မယ်ဆိုလို့ရှိရင်ဗျာဒါဈေးများရလို့တော့ကျွန်တော်တို့ပြောလို့မရဘူးနောက်ထပ်ကောင်းတဲ့ချက်တစ်ချက်ကဓာတ်ပုံဝါသနာရှင်တွေတချို့ဗျာခီးသွားနေရင်လည်းဒီတကူးတကာကြီး camera တွေမတည်ဝါခြင်းဘူး video လေးလည်းရိုက်ခြင်းနဲ့ photo လေးလည်းရိုက်ခြင်းနဲ့ဆိုတဲ့သူတွေအတွက်ကဒီဖုန်းကဝယ်ခိုင်းတဲ့ဖုန်းတွေမှာပါတယ်အဲ့တော့ဒီဖုန်းနဲ့ပတ်သက်ပြီးကျွန်တော်ပြောပြရတယ်တော်တော်လေးကိုပြည့်စုံပြီလို့ထင်ပါတယ်အဲ့တော့ကျွန်တော်တို့နောက်လာမယ် Vivo ရဲ့ X80 series မှာကျွန်တော်တို့ထပ်ပြီးတော့တွေ့ကြတာပေါ့